ရှိရင်မလွယ်နဲ့မရှိရင်မလွယ်ဘူးငွေကိုမချွေတာနိုင်ရင်ပိုးရှာပါပိုးမရှာနိုင်ရင်တော့ချွေတာပါမရှိခင်မှာချွေတာပါရှိလာတဲ့အခါစီကံရှိပါငွေရှာပြီးမချွေတာရင်ဘယ်လောက်ပဲရှာမကြည့်ပါဘူးသုံးလို့ပိုတဲ့ပတ်စံကိုမစုပါနဲ့စုလို့ပိုတဲ့ပတ်စံကိုလာသုံးပါငွေရှာတတ်ဖို့တဲ့ငွေသုံးတတ်ဖို့လည်းလိုပါတယ်မလိုအပ်တာတွေရှောက်ပြီးဝဲနေမယ်ဆိုရင်မကြခင်မှာပဲလိုအပ်တာတွေကိုပြန်ရောင်းရလိမ့်မယ်ဆိုတဲ့စကားကလည်းရှိတယ်မဟုတ်လားသင်ဟာလူချမ်းသာတယောက်မဟုတ်သေးရင်ဈေးကြီးတာတွေကိုရှောင်ပါငွေရှာပါငွေစုပါလူထင်ကြီးဖို့မလိုဘူးဘဝအထိုင်ကျဖို့ပဲလိုအပ်ပါတယ်တတိယဆင်းရဲသားလိုနေတတ်ရင်လွယ်လွယ်နဲ့မဆင်းရဲတတ်တယ်လို့ဆင်းရဲတာတတိလိုနေရင်တော့ဘယ်တော့မှမချမ်းသာတော့ပါဘူး